ပြင်သစ်နိုင်ငံအထက်လွှတ်တော်တွင်အန်ယူဂျီအစိုးရမှတာဝန်ရှိသူများနှင့်ပြင်သစ်အထက်လွှတ်တော်အမတ်တို့တွေ့ဆုံဆွေးနွေးပြင်သစ်နိုင်ငံအထက်လွှတ်တော်တွင်အန်ယူဂျီအမျိုးသားညီညွတ်ရေးအစိုးရနိုင်ငံခြားရေးဌာနပြည်ထောင်စုဝန်ကြီးဒေါ်စင်မအောင်ပြင်သစ်နိုင်ငံဆိုင်ရာကိုယ်စားလှယ်နန်းစုမွန်အောင်တို့ဖွဲ့သည့်ပြင်သစ်အထက်လွှတ်တော်အမတ်နှင့်တွေ့ဆုံဆွေးနွေးခဲ့ကြောင်းသိရသည်ပ
ွင်းခဲ့သူဖြစ်ကြောင်းသိရှိရသည်။အဆိုပါတွေ့ဆုံပွဲတွင်ဝန်ကြီးတော်စင်မအောင်မှပြင်သစ်အစိုးရအနေဖြင့်မြမအရေးကိုလက်တွေ့ကျသောအကူအညီပေးနိုင်ရန်နှင့်တော်လှန်ရေး၏တိုးတက်မှုအခြေအနေ၊မြေပြင်အခြေအနေများအပါအဝင်မြမအရေးပူးပေါင်းဆောင်ရွက်နိုင်မည်နည်းလမ်းများနှင့်ပတ်သက်၍အပြန်အလှန်ဆွေးနွေးခဲ့ကြောင်းအထက်လွှတ်တော်အမတ်အနေဖြင့်လည်းမြမပြည်သူများဘက်မှဆက်လက်ရည်တည်ပြီးကူညီပံ့ပိုးသွားမည်ဖြစ်ကြောင်းနှင့်ဆက်လက်လှုံ့ဆော်သွားမည်လုပ်ငန်းစဉ်များကိုဆွေးနွေးခဲ့ကြောင်းသိရသည်။